粗泡的时候你还新鲜标本所以都有比马细的比度比大的啊你也是都行都啊那么这边那么这边说多嘞多行动啊嘞都也都也一般上目光不低要行动啊嘞就要不说烟辣嘞မင်္ဂလာရှိတော်နဲ့ကျွန်တော်ရဲ့ခန္ဓာစတင်ပါခင်ဗျာကျမတို့ဒီခွေကျုံမောက်ထိုင်တရုတ်အရက်တမျိုးပေါ့နော်အရင်ကဒီပြင်းမှာဆိုရင်နာမည်ကြီးရေပန်းစားတဲ့မောက်ထိုင်အရက်ဖြစ်ပါတယ်ဒီပွဲကိုမြန်မာပြည်မြန်မာနိုင်ငံရန်ကုန်မှာလောကချင်းနဲ့အကြောင်းအရာတော့ကျမတို့ဒီပေါ့ကောင်းဆုံးတရုတ်ရက်တစ်ခုကိုမြန်မာဈေးကွက်ထဲကိုမိတ်ဆက်ပေးချင်တာဖြစ်ပါတယ်။ပထမဆုံးမြန်မာပြည်ကိုဟုတ်ပါတယ်ရှင်။ပထမဦးဆုံးမြန်မာပြည်ကိုဟိုတော့officially မိတ်ဆက်ပေးတဲ့ပွဲတပင်အစီအစဉ်လေးဖြစ်ပါတယ်。夥伴們的大力支持。接下来我们要热烈的有请中资商会分会会长杨景先生上台，请大家以热烈的掌声欢迎杨景总。此时下我们大家欢聚堂共度中秋，我们欢迎胡董事长讲话。品味茅台，畅享美好生活。အမတို့မြန်မာပြည်မှာဆိုလို့ရှိရင်လေဟိုရေပန်းစားတဲ့ဒီအရင်မျိုးစုံရှိတယ်ပေါ့နော်ဒါကတော့မြန်မာဒီဒလိလိုရနဲ့ချက်လုတ်ထားတဲ့အရင်မျိုးရှိတယ်လို့မျိုးဒီမောက်ထိုင်းဟာဆိုရင်လေဒီတရုတ်ရင်ကျေးမှုဒလိလိုရနဲ့သူချက်လုတ်ထားတဲ့အရင်ဖြစ်ပါတယ်ကျမတို့ဒီမောက်ထိုင်းကအဓိကကျမတို့ရဲ့ကုန်ချင်းကတော့နန်းစားပြောင်းဖြစ်ပါတယ်နန်းဆန်းပြောင်းနဲ့ရေနဲ့အဓိကကိုပေါင်ဝင်ပြီးမှဟိုပေါင်းချက်ပြီးတော့ဟောထုတ်ထားတဲ့ဒီပေါ့နော်ဒလိရိုးရာနဲ့ပေါ့လက်မှုအနုပညာဒါကတော့ဟိုပေါ့မီယိုဖလာပေါ့နော်ဒီနှစ်ပေါင်းများစွာချာရှိတဲ့ဤပညာတွေနဲ့သူတို့ပြန်ပြီးမှပြုပြင်ဖန်တီးထားတဲ့ဒီဟိုပေါ့ဒေတာအရက်တမျိုးဖြစ်ပါတယ်ဒီအရက်လေးကိုအနည်းငယ်မိတ်ဆက်ပေးချင်ပါတယ်အဓိကကတော့ဒီမောက်ထိုင်ကနော်ဒီကျမတို့တရုတ်နိုင်ငံကွမ်ချိုးပြည်နယ်ရဲ့ကွမ်ချိုးမြို့မှာပြုလုပ်တဲ့ဒီပိုင်းချုံပေါ့နော်ဟိုပေါ့ဒီအရက်ဖြူမျိုးပေါ့နော်တရုတ်အရက်စစ်စစ်ဖြစ်ပါတယ်သူဟာဒီနန်းစားပြောင်းကိုအချင်းဖောက်ပြီးတော့ပေါင်းခံချက်လုပ်ထားတဲ့အမျိုးကွဲများစွာနဲ့စင်ပွားထွက်ရှိလာပါတယ်ဒီမောက်ထိုင်ဟာဆိုရင်သူ့ရဲ့အရသာကိုရရှိဖို့အတွက်ဆန်နဲ့ဒီလိုမျိုးရိုးရှင်းသောပစ္စည်းများကိုအသုံးပြုပြီးတော့ချက်လုတ်ထားခြင်းလည်းဖြစ်ပါတယ်။နောက်ပြီးတော့သူ့ဘောနော်ဆင်းအိုးမြေအိုးထဲမှာ၄နှစ်သက်တမ်းနော်၄နှစ်သက်တမ်းယူပြီးတဲ့နောက်ပိုင်းမှာရောင်းချလို့ရတဲ့အနေထားကိုရောက်ရှိလာတာဖြစ်ပါတယ်။ဒီတမိုင်းချောင်းကိုပြန်ပြောမယ်ဆိုလို့ရှင်ဘောနော်ဒီဘောတရုတ်ရဲ့ဒီချင်းမင်းဆက်ဟိုဘော1644-1912ခုနှစ်မှာဘောနော်တရုတ်မြောက်ပိုင်းမှာဆိုရင်အရက်ပေါင်းခံချက်လုပ်တဲ့သူတွေကထူးခြားတဲ့ဒီပိုင်းချုံပေါ့နော်အရက်ဖြူမျိုးစားကိုဖန်တီးရန်အတွက်ဒေသမှာလုပ်ငန်းစဉ်များကိုအစ်စ်မြင့်နီးမြညာတွေနဲ့တီချင်းဖန်တီးပြီးတော့မှဒီလိုမျိုးမောက်ထိုင်းဆိုတဲ့အရက်နာမည်ရအရက်တစ်ခုပေါ့နော်တမိုင်းချောင်းရှိတဲ့အရက်တစ်ခုကိုရရှိခဲ့ခြင်းဖြစ်ပါတယ်။အဲ့နောက်မှာအဲ့နောက်ကနေစပြောပေါ့နော်ဒီဒလိရိုးရအရာဆိုရင်ဒီလေခံတရားပေါ့နော်သူတို့ရဲ့ရိုးရဒလိတွေကိုစင်စင်ဆက်ဆက်ထိမ့်သိမ့်ပြီးတော့မှဒီနေ့ဒီချိန်အထိကိုဒီမောက်ထိုင်းကရက်ဒီရှင်းနိုင်နိုင်စေဖြစ်ပါတယ်။အဲ့တော့ဟိုပါသူ့ရဲ့စင်ပွားတဲ့ဒီပေါ့နော်မောက်ထိုင်းကနေစင်ပွားလာတဲ့အရက်မျိုးပေါင်း30လောက်ရှိတယ်နော်။အဲ့တော့ရလကဆိုလို့ရှိရင်မူရင်းမောက်ထိုင်းဒါလဟောင်းပေါ့နော်။လဟောင်းမောက်ထိုင်းနဲ့အတိအကျအထက်တူနေခြင်းမဟုတ်တော့ညာလေ။မောက်ထိုင်းမှာဆိုရင်စင်တက်လာတဲ့အရက်အများစုကလေနှုတ်မြင်အရက်ကဲ့သို့တော့အ내အရသာအမျိုးအစားနဲ့အရသာပုံမိုလေးပင်တဲ့ဒါမဟုတ်မွေးရနဲ့ပုံမိုတင်းပြန်းတဲ့အမျိုးအစားနှမျိုးခွဲခြားထားပါတယ်။အဲ့တော့
你管听我，泡泡的时候，然后星星表妹说，都有比马细的，比多比大的呀嘞，你也是都行，都啊，那么这边，那么这边说多嘞，多谁弄啊嘞？都也都也，一盘沙木棒，不低调，谁弄啊嘞？就他们说也难嘞。哎呦，婆婆的给我看那鸡，野鸡的嘛，所以婆婆没打出啥玩意儿，看那玩意儿嘛，所以也不到东里去的。他所以呢，他就他们说，你看那我做地摊的多呢，也搞到东里去，他都没有做这样的，不然都没有吃了我喏，哎呦。有个牛的，像你跑出来做当爹爹的那些的，当爹爹，那比米当是玩牌比较啥到家的，比我们说的先把他做了个，我高内的内的苦，做了六千内的项目，这米当是弄的速度低些，你比较当爹爹，比如先表伯伯，那米当是送瑞伯的老家的，那没有提干了，我比我们说，起码都没麻烦嘛，说的先嘞，六级、六级的，我过年有有的累啥的，那没有。得累哦呗，对嘛嘞？哎，路得累哦，地沟拉沟也嘛都是千把家的。他讲我咯，我表妹说不喏，我眼睛目的呀嘞，奶奶嘞，多年没有来嘞，是的。哎，罗话不，哎，他讲我弟弟弟爷嘛，弟表爷有也重阳不喏，陪我阳光嘛那边千把的月七七八的。ที่พ่อเอ๋อรอที่จะจิ้มหูจิ้มบาร์เลยก็มันยาร้อที่เนี่ยมาจูดิ้งก็มันยิ่งบาร์เลยไอ้รอโอ้ล้อล้อเสียมาสูรุษเองบ่เนาะที่ยักษ์ตัวบ่โอ้บ่โอ้บริบยามาเลยไอ้แบรนด์คู่นี้เนี่ยสิ่งก็เห็นทุกภาพแล้วบ่เนาะไอ้รอที่พี่พี่เนี่ยสูรุษเองเลยโอ้เจียร์ลีดีนามิไอ้พ่อมาบ่ที่ยักษ์โอ้เป็นมาเวียรู้ยามเลยไอ้โอ้บอกบลูมิโอออฟฟิเชียลลี่บอกเนาะไปไซน์นี่มาที่บอกโอ้พยอมมาเลยสิบบอกเนาะเยสิบก็ย้ายอยู่ในเนสุดาเราไปงานลูชินตัวที่บอกมีมาจุดเองคอมมูนิอันนี่มาสับบีโอโอ้บอกทบียนจีนยามาพี่บาร์เลยคุณเลชิอาร์เหรอยินซงบอกที่มาชีเดกัสเตมาบอกเนาะกัสเตมาจีจีดีพี่นายเลยตัวเป็นปาร์ตนาเรียวไม่สับบีเดอันนี้ทามาที่ป่วยโอ้เจ็บบาดที่บาร์เลยสิ่งก็เท่าเราตลอดแค่เท่าทุกข้าวผู้ดาวบอกชีชูปีนเส้นที่บาร์เลยโอเคจะมาเนี่ยไม่รอไม่ได้ที่บาร์เลยจะมารอที่นี่แต่จีเอโอกระทบป่วยเว่ยมาไทยเอเยะการเต้นเดย์สุดเลยที่ว่าบอกแค่น้าป่วยกูซีซีเต้นเส้นเมย์เอ็มซีที่บาร์เลยOne, two, three. We love Mao Zedong!